မင်္ဂလာပါ။ဘုရားသခင်ပြင်ဆင်ပေးတဲ့ခရစ်အိမ်တော်မိသားစုရဲ့အချိန်လေးကိုရောက်ရှိလာပြီ။ကျွန်တော်တို့အတူတကွခွန်အားယူကြရအောင်။ရှေးဥစွာခဏလေးဆုတောင်းကြစို့။အဖထာဝရဘုရားသခင်ကိုရရှင်ပြင်ဆင်ပေးသောနေ့ရက်အသစ်အတွက်ကျေးဇူးတင်တယ်။ကိုရရှင်ပြင်ဆင်ပေးတဲ့ခရစ်အိမ်တော်မိသားစုရဲ့လိုအပ်လျက်ရှိသောကောင်းချီးကိုယနေ့ပေးသနာတော်မူပါ။ကိုရရှင်ဝိညာဉ်တော်အပြင်ပို့ဆောင်တော်မူပါ။သခင်ခရစ်တော်ရဲ့နာမ၌တောင်းလျှောက်ပါရပါ။အာမင်။ဒီနေ့ကျွန်တော်ပြောကြဝင်ရသွားမယ်ကျောင်းရရဲ့ခေါင်းစဉ်ကတော့ခရိယံအိမ်တော်မိသားစုတစ်ခုရဲ့ဩဇာလွန်မှုခြင်းဖြစ်ပါတယ်ခရိယံအိမ်တော်မိသားစုဟာစင်ဒီကဘာကြီးကိုဘလောက်ထိဩဇာလွန်မှုသလဲဆိုတော့ဖော်ပြခြင်းဖြစ်ပါတယ်ရှေးဥစွာနှုတ်ကပရမတစ်ပိုက်ကတော့ယောဟန်ခရစ်ဝင်အခန်း၈အငယ်၁၂မှာငါနောက်သို့လိုက်တော်သူသည်မောင်မိုက်၌မသွားမလားအသက်ဤအလင်းကိုရလိမ့်မည်ဟုမင်းတို့မူ၏ခရစ်တော်ရဲ့နောက်လိုက်သူဖြစ်တယ်ဆိုရင်မောင်မိုက်မှာမနေဘူးမောင်မိုက်မှာမကျင်လည်ဘူးအသက်ရဲ့အလင်းကိုရပြီးတော့အဲ့ဒီအလင်းကိုလည်းပဲဝင်ရတယ်ဆိုတာကိုဖော်ပြတာဖြစ်ပါတယ်ကျွန်တော်တို့ရရှိပိုင်ဆိုင်ထားတဲ့အချိန်ဒီခွန်အားအစွမ်းနဲ့အားထုတ်မှုအရာအလုံးကိုဖျားသခင်ပိုင်ဆိုင်တဲ့အရာတွေဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ရဲ့ဖျားရဲ့အမှုတော်မှာပါဝင်ဆက်ကပ်ပြီးတော့နော်ပေးအပ်နိုင်ဖို့ရန်အတွက်ဘုရားသခင်ကကျွန်တော်တို့ကိုအနှင်းထားတာဖြစ်ပါတယ်။ဒါကိုကျွန်တော်သိရှိပြီးဒီကလအမှန်တကယ်ဆက်ကပ်လိုက်တဲ့အခါမှာဘုရားသခင်ပေးတဲ့အလင်းဟာစင်တကယ်တောက်ပတဲ့အလင်းဖြစ်ပြီးတော့ရှေးဥစွာကိုယ့်ရဲ့မိသားစုအိမ်တော်မိသားစုဝင်တို့ကိုတက်ရောက်စေမယ်။ပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကောင်းကြီးဖြစ်စေမယ်။ဒီပြင်မကပဲကဘာကြီးတစွန်းတိုင်အောင်တက်ရောက်လွန်မှုမှုရှိတယ်ဆိုတော့တွေ့ရပါတယ်။ဒီနေ့လူတွေဟာအလင်းထက်အမောင်ကိုပိုးပြီးတော့နှက်တဲ့တဲ့သဘောတွေရှိပါတယ်။အဲ့လိုပြောတဲ့အခါမှာအလင်းကမကောင်းလို့လား။အလင်းကိုတကယ်ပဲမနှက်သက်ဘူးလား။အမှန်တကယ်တော့နှက်သက်ပါတယ်။အလင်းထဲမှာသွားလာရတာနော်ကောင်းတယ်။နော်အလုပ်ကိုလုပ်လို့ရတယ်။အားလုံးကအဆင်ပြေတယ်။သို့တော်လည်းပြောချင်တဲ့အရာတော့အကျင့်စရိုက်တရားစင်အလင်းထဲမှာပြုတဲ့အကျင့်စရိုက်ကောင်းမြတ်တဲ့အရာတွေကိုလူတွေကစွဲလန်းမှုထက်ဆိုးညစ်တဲ့အရာတွေကိုစွဲလန်းတာပူတော့များပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကိုဖျားသခင်ပေးထားတဲ့အလင်းကိုဝေငှဖို့ရန်ကျွန်တော်ရတ်တန့်ရမလားဆိုတော့တော့မေးခွန်းမေးစရာအကြောင်းရှိသလားမရှိပါဘူးတော့အဲ့ဒီအတွက်ကြောင့်လည်းပဲเนาะမထူးမဲ့အတူတူအလင်းကိုလင်းဖို့ရန်အတွက်ရတ်တန့်လိုက်ရရင်ရရချင်းဖြစ်ပါတယ်ဆိုပြီးတော့လည်းပဲစင်ကျင်ပေးစရာအကြောင်းတကွမဟုတ်ပါဘူးဒါကိုမိပြတိုင်းနဲ့အလားတန်တူပါတယ်မိပြတိုက်ဆိုတဲ့အရာကတော့ကြောက်ဆောင်တွေပေါ်တဲ့အငူအစွန်းတွေဒါမှမဟုတ်ရေတိမ်တဲ့ကွက်ကြီးတွေရှိတဲ့နေရာမှာထားလို့ရှိပါတယ်သင်္ဘောသားတွေအစင်မိပြတိုက်ရဲ့အလင်းကိုသူတွေ့တဲ့အတကြောင်တော့အရာအန္တရာယ်ရှိတယ်ဆိုတော့သူရှောင်ခွင်းနိုင်ပါတယ်သို့တော်လည်းမိပြတိုက်ရဲ့အလင်းကိုသူကဂိူမဆိုင်ပဲနဲ့တော့ဆက်လာမယ်ဆိုရင်တော့ရေရဲ့တိမ်တဲ့ရေချမ်းခင်းဒါမှမဟုတ်ကြောက်ဆောင်နေတဲ့တိုက်ပြီးတော့ပျက်စီးသွားမှာပါပဲဖြစ်ပါတယ်ထွန်းနီးတူစွာပဲမိပြတိုက်အဆောင်ကတော့သူ့ရဲ့တာဝန်အလေးမထားပဲမိပြတိုက်လင်းသည်ဖြစ်စေမလင်းသည်ဖြစ်စေနမောဟိလည်းပဲမလင်းတညလင်းတညအဲ့လိုမျိုးဖြစ်နေမယ်ဆိုရင်နော်သင်းမောကလာတယ်မိအလင်းကိုမတွေ့ပဲနဲ့ကြောက်ဆောင်နဲ့တိုက်ပြီးပြီဆိုရင်တော့ပျက်စီးသွားမှာဖြစ်ပါတယ်ဒါဟာနော်မိပြတိုက်အဆောင်တယောက်အနေနဲ့လုံးဝမလုံသင့်တဲ့နော်အရာတစ်ခုဖြစ်ပါတယ်ကြီးမားတဲ့အပြစ်တစ်ခုဖြစ်ပါတယ်သူ့တောင်ကမိကိုတညလုံးထွန်းထားရမယ်ညတိုင်းထွန်းရမယ်သူ့ရဲ့အလင်းတန်းတွေအားဖြင့်အမောင်တုထဲကိုထွန်းလင်းထိုးပေါက်ပြီးတော့ထွန်းလင်းသွားရမှာဖြစ်ပါတယ်ဒါမှပဲသင်္ဘောသားတွေအားဖြင့်မိအလင်းကိုတွေ့ချင်အားဖြင့်ရေတင်ရသမဟုတ်လဲကြောက်ပေါ်ရကိုရှောင်ခွင်းပြီးတော့ဘေးကင်းနေမှာဖြစ်ပါတယ်အကယ်၍မိပြတိုက်ကမိငိမ့်နေလို့သင်္ဘောပြက်စီရတယ်ဆိုရင်တော့မိပြတိုက်ရဲ့အဆောင်မှာတာဝန်ရှိပါတယ်။ဒါမှမဟုတ်မိပြတိုက်ကလင်းနေရတဲ့နဲ့သင်္ဘောသားကဂိူးမဆိုင်ပဲဒီလိုအဖြစ်မျိုးနဲ့ကြုံရတယ်ဆိုရင်တော့နော်သင်္ဘောသားရဲ့မလိမ်မှုမှာတာဝန်ရှိပါတယ်။ဒီနေ့ခရိယအိမ်တော်မိသားစုကနော်မိပြတိုက်နဲ့အလားတန်းပေးချင်ပါတယ်။ခရိယံအိမ်တော်ရဲ့မိပြတိုက်အလင်းအစင်အမြဲတမ်းလင်းရမှာဖြစ်ပါတယ်။
အကံရဲ့မိပြတိုင်းအလင်းကသေသွားမယ်ဆိုရင်သင်္ဘောပျက်စီးသလိုမိသားစုဝင်တဲ့အစဉ်အမောင်ထဲမှာပဲပျက်စီးဆုံးရှုံးသွားမှာဖြစ်ပါတယ်ချစ်တော်ခရိယံမိတ်ဆွေခရိယံမိဘတို့လောကကြီးကသင်ကိုကျွန်ုပ်ကိုကြည်နေပါတယ်သင်ဟာဒီလောကီပူပန်စိုးရိမ်မှုတွေထဲမှာပဲရစ်မှုပြီးတော့เนาะဒီကြော်ကြားဖို့ထင်ရှားဖို့အောင်မြင်ဖို့ပဲเนาะလုပ်နေသလားဒါမှမဟုတ်ရင်ထာဝရကာလအတွက်မှန်ကန်စွာပြင်ဆင်ပေးနေတာလားဆိုတာမြင်တွေ့သွားမှာဖြစ်ပါတယ်။များစွာသောအသက်ဝိညာဉ်အပေါ်မှာသင်ရဲ့အသက်တာဩဇာသက်ရောက်နေတယ်ဆိုတာကိုသတိထားဖို့သင်ပါတယ်။ဒါမှမဟုတ်ခရိယအိမ်တော်မိသားစုမှာပေးထားတဲ့အလင်းကိုလင်းကိုလင်းရမယ်။ပြောကိုပြောရမယ်။မိသားစုဒီအတွက်ကောင်းမြတ်တဲ့အရာကိုပေးဆောင်ရမှာဖြစ်ပါတယ်။ကိုမိသားစုကိုမမြဲတဲ့ဒီလောကီရဲ့ကျေနပ်မှုတွေလိုလားမှုတွေပျော်ရွှင်မှုတွေအတွက်လောက်ပဲပြင်ဆင်ပေးနေတယ်ဆိုရင်တော့ကျွန်တော်မှတာဝန်မကြည့်ဘူး။ဘာဖြစ်လဲ?ထာဝရနိုင်ငံတော်ကိုဝင်စားဖို့ရန်ပြင်ဆင်ပေးဖို့ရန်အတွက်လိုလားပါတယ်။ဒါကိုလောကကြီးကစောင့်ကြည့်နေပါတယ်။ကျွန်တို့ရဲ့ပေးအပ်တဲ့ပေးဆပ်လိုက်တဲ့အရာဘာအတွက်လဲ?ဘလောက်အတိုင်းတာထိတယ်လဲ?ဖြစ်တယ်လဲဆိုတော့ကြည့်နေတာဖြစ်ပါတယ်။ခရိယန်တယောက်အနေနဲ့ပထမအဦးဆုံးလောက်ရမယ်သူရဲ့တောင်းဝတ်တရားအစဉ်အိမ်တော်မှာပဲအစပြုတာဖြစ်ပါတယ်အိမ်တော်မှာအိမ်တော်အတွက်လင်းမွေရန်ပေးထားတဲ့အလင်းကိုမလင်းဘူးတနည်းအားဖြင့်ပြောရမစင်ပြောရမယ့်စကားကိုမပြောဘူးမသွန်သင်ဘူးဆိုရင်တော့ဒီအိမ်တော်ကစင်အမောင်ထဲမှာကြတဲ့မိသားစုလိုဖြစ်နေမှာအမှန်ပါပဲဒါမှလို့ဖခင်နဲ့မိခင်တို့မှာကြီးကျယ်မြတ်မြတ်တဲ့တောင်းဝန်ရှိနေပါတယ်ဖျားသခင်ကကျွန်တော်တို့ကိုယုံကြည်စိတ်ချစွာအနှင်းထားတဲ့သားသမီးယန္နာတွေကိုဖျားသခင်ရဲ့ချမှတ်ထားတဲ့ပုံစံနမူနာတွေတော့တရားတော်နဲ့အညီပုံသွင်းပဲ့ပြင်ရမှာကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်။ဒါကိုဖျားရှင်ကကျွန်တော်တို့ကိုသစ္စာရှိစွာလင်းမွေရန်အတွက်ပေးထားတာဖြစ်ပါတယ်။အိမ်တော်မိသားစုရဲ့မိပြတိုက်ကိုအမြဲတမ်းထွန်းလင်းသွားစေရမှာဖြစ်ပါတယ်ခရစ်တော်ဖျားရဲ့နောက်လိုက်ပြီးပြီးခရစ်တော်ရဲ့နောက်လိုက်တဲ့ဒုရယာစင်အမောင်ထဲမှာမကျင်လည်ဘူးအလင်းရဲ့အသက်ကိုရတယ်ထွန်းတူစွာအလင်းရဲ့အသက်ကိုဝေငှတယ်ဖြန့်ကျက်တယ်ပေးကမ်းတယ်လင်းစီတယ်ဆိုတော့တွေ့ရပါတယ်ဒီနေ့ဖော်ပြသွားတယ်နှုတ်ကပတော်ထဲမှာအာရှင်ယောဟန်ထက်ကမှတ်သားရတဲ့တော့စကားအတိုင်းပဲငါနောက်သူလိုက်တော်သူသည်မောင်မှိုက်၌မသွားမလားအသက်ဤအလင်းကိုရလိမ့်မည်ဟုမိန်တော်မူ၏သခင်ခရစ်တော်မိန်တော်မူသည့်အတိုင်းကျွန်တော်တို့တို့တွေအားဖြင့်ဖျားပေးထားတဲ့အလင်းမိအိမ်ကိုအမြဲတမ်းထွန်းလင်းစေရမှာဖြစ်ပါတယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်ကိုရရှင်ပေးတဲ့အလင်းအတွက်ကျွန်တော်ကျွန်မတို့အသက်ရှင်ဖို့ရန်တာဝန်ရှိပါတယ်အိုဖမွန်မြတ်လာသောဤအလင်းကိုပေးတဲ့အတွက်ကြောင့်လေးကျေးဇူးတင်ပါတယ်ဒီအလင်းဟာစင်ဒီပေးထားတဲ့သူနဲ့ပတ်သက်သောမိသားစုကိုလင်းစေဖို့ထို့အတူကိုယ့်ရဲ့ပတ်ဝန်းကျင်ကိုထွန်းလင်းစေဖို့ ਨੇ လောကကြီးအားအလင်းဆောင်ဖို့ရန်အတွက်ဖြစ်ပါတယ်ကိုရရှင်လိုလားတဲ့အသက်တာနဲ့ပျော်မွေ့နိုင်ဖို့ရန်မားစားတော်မူပါယနေ့ကျွန်တော်ကျမတို့အားပေးအပ်ထားတဲ့ဤတောင်းဝန်ကိုအကောင်းဆုံးသစ္စာရှိစွာယက်ဒီအသက်ရှင်ထွန်းလင်းနိုင်ဖို့ရန်မားစားတော်မူပါခရိယအိမ်တော်မိသားစုရဲ့ဩဇာလွန်မှုမှုအစဉ်သူ့ရဲ့မိသားစုအပေါ်မှာသူ့ရဲ့အသင်းတော်သူ့ရဲ့ပတ်ဝန်းကျင်နဲ့လောကကြီးကိုတိုင်အောင်ထွန်းလင်းစေနိုင်ပါတယ်ဩဇာတက်ရောက်ပါတယ်ဒါကြောင့်မလို့သစ္စာရှိသောမိပြတိုက်ဆောင်များဖြစ်ပေါ်ရန်ကိုရှင်ဆက်လက်၍ပို့ဆောင်သနာတော်မှာအိမ်တော်မိသားစုတိုင်း၌ကိုရရှင်ပေးတဲ့အလင်းနဲ့ထွန်းလင်းပြီးကိုရိတ်နိုင်ငံတော်အဖို့လုံကအကောင်းဆုံးပြင်ဆင်မှုကိုပြုနိုင်ပေါ်ရန်မားစားတော်မှာပါသခင်ခရစ်တော်၏နာမတော်ကိုအမိပြု၍ယိုသေးလေးမြတ်စွာဆုတောင်းပါရအဖဖေဟာအာမင်